ကျေးဇူးတော်ရှင်အေဂမဟာပန္တိတာမောဂုတ်ဆရာတော်ဖျားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2019မှာစ၍အမေရိကနိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကဖွဲ့သည်ဣတိယမြားကိုအသံပုံမှုကောင်းမွန်ပြင်ဆင်ပြီးMP3တို့ပြောင်း၍ဓမ္မဒါနာပြုပါသည် ကျေးဇူးတော်ရှင်အေဂမဟာပါဏိတမောဂုတ်ဆရာတော်ဖျားကြီးမောဂုတ်မြို့မင်္ဂလာရိပ်တာဓမ္မယုံကြည်ပေါ်တွင်၁၈ရက်၅လ၆၂ခုနှစ်၌ဟောကြားဆုံးမတော်မူသောရှင်သာနာယဟန်ဥပမာပြတဏှာကသခင်ခန္ဓာကကျွံတရားတော် ရတဲ့ပြန်ဟောရမယ်တဲ့မနေ့ကရကော်တာရဲ့မှာပါလို့နော်။ရန်ကုန်ပြောမယ်။ဒကာရမကြီးရှိဦးသောမှတ်ဖွေရကဒုက္ခနဲ့ရဒုက္ခသစ္စာနော်။ဒုက္ခနဲ့ရပါပါလိမ့်မယ်။ဒုက္ခသစ္စာပဲဆိုတာသင်ချာတယ်။ဒုက္ခသစ္စာဆိုတဲ့ဥစ္စာက အမေကဒုက္ခလာပြိနတ်တော်ဆိုတော့ညာနဲ့မကြည့်လို့သူကအမြဲနှိမ့်ဆက်နေခန္ဓာငါးပါးကြီးအမြဲနှိမ့်ဆက်နေဘာမြဲနှိမ့်ဆက်နေတယ်လို့ပြောတဲ့အခါကျတော့ဒီခန္ဓာကြီးကမင်းပြောလို့ဆိုတာလေသူ့ခင်တဲ့ပုဂ္ဂိုလ်ကအမြဲရှာကျွေးနေတာခင်တဲ့ပုဂ္ဂိုလ်ကတခြားခန္ဓာကြီးတခြားခန္ဓာကတနာခင် ခန္ဓာကတနာခင်တော့ခန္ဓာကိုယ်ကြီးကတနာမှာပါတယ်ခန္ဓာကိုယ်ကြီးထားလိုက်နော်တနာမှာပါတာပါတယ်အဲ့ဒါခန္ဓာကိုယ်ကြီးကိုဒီပုဒ်ရဲ့မိုက်တွေကခင်ဒီတကယ်လာနေတော့ခန္ဓာကြီးကမှန်းသာဘုရားရဲ့မိုက်ကတနာနဲ့ရှာကြည့်ရရင်းနေတာ ခန္ဓာကသမသာလံဘုရားရှင်မိုက်ကတဏှာကြီးတဲ့ဘုရားရှင်မိုက်ကပါလောကရှာကျွေးရပြီးရှာကျွေးရခန္ဓာကြီးရှင်ဖြင့်ဘုရားကျွေးခိုင်းလို့ကျွေးတာတော့မဲတဲ့ခါကျတော့ဒုက္ခသစ္စာကနှိပ်စက်လို့သမုဒယသစ္စာကခွန်ဆက်ရခွန်ဆက်ဩော်ဒါနဲ့နေရင်ကလည်းမရဘူး မကျွေးလို့လည်းမပြီးဝတ်ချံပေးလို့လည်းမပြီးစိတ်တယ်လို့လည်းမပြီးဟာဘာဖြစ်လို့တော်တော်မပြီးတဲ့လူကြီးကိုလုံနေကြတာလည်းဘုန်းကမဲတော့စိတ်သက်သက်တရားကအမြဲနှိမ့်စံတယ်လို့တဏှာဆိုတဲ့ခမှုရှိတဲ့မဟုတ်တော့ဘူးပြန်ဟောကြောင်းပေးပို့သူကတဏှာရှိတဲ့ဥုံဆောင်ဝေးကမအောင်ခံတတ်နေရ ဒီမြာဘာလို့ဆက်ရအောင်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 
ဒါဖြင့်မအားတဲ့ပုဂ္ဂိုလ်များတို့မှာယနေ့ပေါ်သွားတယ်မှန်ပါဘယ်လိုပေါ်သွားလဲမိစ္ဆာချက်မြင့်တန်ဆုံးတို့ရှင်းညရဒါကလည်းတော့ကိုယ်ရင်းနေလိုက်သေးတယ်နောက်ကြရရမရကိုမြဲယူနေသူကမအားဘူးမအားတော့ကမိစ္ဆာချက်မြင့်တန်ပြီးတကယ်လည်းနေတော့သူခင်တဲ့တဏှာအခွန်ဆက်နေတယ်ရိပ်မိကြခင်တဲ့တဏှာခွန်ဆက်ဘာဖြစ်အောင်ဆရာသာတော်မေးတော့ခန္ဓာရှင်ဆရာ။နတ်ပြည်သွားတော့ဒီခန္ဓာကြီးကိုစွတောင်းတယ်လို့ခန္ဓာကြီးရဲ့ဗန္နနတ်ပြည်ပါလို့အောင်မတင်ညာ။မြမပြည်သွားချက်ပြန်ပြီးမြမပြည်စွတောင်းခန္ဓာချင်းလို့စွတောင်းတော့မြမခန္ဓာကြီးရဲ့ပေါ်လာပြန်ပြီး။မြမပြည်ကျတော့ခမဲတို့ကဘာလို့ကြံမာတော့မေးပြန်တော့။အမှန်ခွန်ဆက်ဖွေရကိုခွန်ဆက်ဆရာပြောပါပါ
ခန္ဓာငါးပြောက်သွားမှာဒကာဓမ္မတွေစိုးရနေတာသစ္စာမသိလို့နေဆက်တဲ့ဒုက္ခသစ္စာမသိလို့ပေါ်သေးဘူးလားပေါ်ပြီကောင်းအောင်ရဲ့နောက်ဒီဘောပေါ်တာဟဲ့ကိုဆောင်းနောက်နေတာဘာလို့ညော်လို့နော်ဦးရှိသေးကြရည်တက်ဖို့ဒါကလေးတိုးဖို့ပေါ့ဗျာတိုးတော့မှဘာသုံးချမှာတော့กว่าဘုရားနဲ့အဆန်ဆဲရတော့ဒါပဲရည်နေပြလားဘယ်ငန်းကဆက်ဖို့လုပ်နေကြတယ်ဆိုလို့ရှိရင်လောပါ့မလားလို့ဒါဖြင့်ကြက်ကြက်နှိမ့်သက်တာများပါစေဆိုပြီးလူဖြစ်ရပါလေ၊နတ်ဖြစ်ရပါလေ၊သမားဖြစ်ရပါလေ၊တောင်းတဲ့သူများပေါ်ကြ။ဟုတ်ပါဘူး။ပါလား။ဒီလိုမဆိုနှိမ့်ဆက်ချက်များပါစေ။နှိမ့်ဆက်ချက်အများနှိမ့်ဆက်ပါ။လူဝါနဲ့နှိမ့်ဆက်ပါ။နတ်ဝါနဲ့ရောနှိမ့်ဆက်ပါ။ဇမားဝါနဲ့နှိမ့်ဆက်တာကိုစွတ်တုကအမြဲကြံဖြစ်ကြံတော့ဖြစ်နေခွန်ဆက်ရပါလို့ဒီလိုပဲမြောက်ဝိလေယျပြောတော့ချက်ပြင်ကဓမ္မကြီးကြီးကောင်းပါဓမ္မကြီးပေါ်ကြဲကျွန်တော်မှအားလာပေါ်ကြလားဘာဖြစ်လို့မအားကြဘယ်ကနှိမ့်တဲ့ခန္ဓာနှိမ့်တဲ့ခန္ဓာနှိမ့်တဲ့တော့လွတ်လပ်ရေးရှာလို့ရသေးရဲ့ဘာလို့လဲခန္ဓာနှိမ့်တဲ့တော့တဏှာကလည်းသူ့ချက်တဏှာကဒီခန္ဓာကြီးပြန်ခင်နေတော့ဈာိတွင်ဈာိဆန်းနေတာတိုင်းနဲ့တဲ့ပြီးဆံလိုက်ကာဝပြီးဆံလိုက်ခန္ဓာဘူးပြောမလားစေတေမေမေသာပြီးကြရမှန်ပြီးလိုက်တိုက်ပြီးလိုက်ဒါကိုပဲပြုနိုင်ပြစီပြုနိုင်ပြစီမြတ်လောက်ခံမှမဖြစ်ပြစီနဲ့ကိုယ့်အကိုရှက်ကြတဲ့ပစ္စည်းနဲ့ခွန်ဆက်ပြစီများသူ့များတောင်းလိုက်ပြီဘာများမြတ်လောက်အများရောက်မှကြောက်သေးတယ်ကိုယ့်အကိုခံဆက်ရတာချက်ကြောက်မှမဲ့ဒါကြီးရဲ့ကြောက်ခံရမချက်ဘူးကိုယ့်ကိုကြောင်ခံပြီးလောက်ရဲ့ပြမဖြစ်ရလေပေါ်ကြလားဟောလေကောင်းဆောင်လေခင်ဗျားကိုယ်တိုင်ကဒါကရိပ်နေလားဘယ်နဲ့ကြာခင်ရလေဒီဘုရားမင်းတွေသူ့ချောက်ပါလိမ့်တော့ဆိုရင်ဘယ်နဲ့ဖြစ်ဆက်ဖို့ဆက်ဖို့ခန္ဓာဆက်ရတယ်ခင်ဗျားကခန္ဓာကြီးခန္ဓာဆက်ရတယ်သူကဒုက္ခသစ္စာကဒုက္ခသစ္စာဖြစ်လာတာလို့မေးရင်ဘုံရဲ့ဟင်ပို့တော့တာဒါကဒုက္ခကြီးတို့တို့ဇာတိဒုက္ခရောတို့မရဏဒုက္ခမရဏဒုက္ခလည်းနေအောင်တို့လောက်တာဒါဖြင့်တရားဓမ္မတွေအော်ခန္ဆေကျွန်းနမနာခန္ဆေကျွန်းမနာသူနှိမ့်ဆက်ချက်ကတော့ချော့သေးတယ်။ချော့တော့နှိမ့်ဆက်ချက်လည်းမချော့ဘူး။အခွန်လည်းဆက်ရသေးတယ်။ဆက်ကျိုးကတော့နှက်တယ်။အရှင်းခံမိုက်နေတယ်။ဘာလို့ဆိုကြ။အမလေး။ဒီခါကမှလည်းမသိချင်ဘူး။ခက်လို့တက်ချင်မှ။ဘာလဲတော့ရင်းကြရတာ။ဘယ်လိုမိုက်ကြတာ။ရှင်းခံမိုက်။အမလေးတော့ဆက်ကြည့်ပါလေ။ဟောငောင်းရ။အဲဒီတော့ရေရဲကျမရင်းမြစ်မိရှိဟမ်တော့ခေါက်ကျောက်ခေါက်ကျောက်တော့ကောင်းမများတော့ဘုံကြီးပေါ်လာကနားလဲပြီနော်အဲ့ဒီဒုက္ခသစ္စာကြီးကိုမသိသေးကာလပတ်လုံးခင်ဗျားတို့ကဒါဒုက္ခသစ္စာပါလားလို့မသိသေးကာလပတ်လုံးဖြင့်ဒိဋ္ဌိကခြင်းတဲ့ဒိဋ္ဌိငါဟာခြင်းတယ်ငါကိုလို့ခြင်းတယ်ဒိဋ္ဌိတို့ကုန်ပြုတ်တို့ပြေတို့ကျန်တဲ့ပုဂ္ဂိုလ်တိုင်းငါ့ကိုပဲငါ့ခြေပဲငါ့လက်ပဲငါ့စံမံပဲငါတော့ပဲဆိုတဲ့ဒိဋ္ဌိကပြုတ်ကပြုတ်မပြုတ်တော့ဒီခန္ဓာကြီးကိုဆွဲလာနေတဲ့ခင်တဲ့ဒိဋ္ဌိကလည်းမပြုတ်တော့ပြုတ်ရင်စုရင်ကြုံခံရင်နဲ့ပဲဒိဋ္ဌိကနေပြီးကာလမမမေးနေပဲဘူးဆိုပြီးဒိဋ္ဌိကပဲဆွဲဘယ်ဆက်ကြတော့အနှိမ့်ဆက်ခံရပြီကလား။ဟောပဲရောက်တော့။မဲအခုနှိမ့်ဆက်တဲ့နေသေးတယ်။အပဲခန္ဓာနဲ့နှိမ့်ဆက်အောင်မယ်ဆိုပြီးတော့ဒီလိုပြန်နံ့နေယူနှိမ့်ဆက်လိုက်။သူ့ခန္ဓာတိတ်ကဘယ်လို့ဆို။ဆိုတော့ကြာ။ဟုတ်ပါဘူး။ဒါတရားဓမ္မတွေကဂုဏ်ယူနေလိုက်တယ်ဖောင်းရကြီးတဲ့လူစုတွေကကိုကိုကိုမခင်တိရိစ္ဆာန်လား။မကြည့်လို့မပြလိုက်ဘူး။မေဘူး။မေဘူး။
ဒုက္ခနာသာယူတယ်လေပဲဘာလို့ပါ။အာနေစက်မှမသိတယ်လို့ခင်တာပေါ့။သဘောကျလား။နေစက်မှမသိတော့ခင်တာ။ခင်တယ်တဲ့။ခင်တော့ကိုကိုလူလူချင်းသစ္စာမသိတဲ့လူချင်းပြောလိုက်တဲ့အခါကျတော့ကိုယ့်ကိုယ်မှာကိုယ်မခင်ဘုရုခင်ရမှာ။ကိုယ့်ကိုယ်ခင်ဆုံးပေါ့။အဲဆိုတော့ဒီကံမှုအတိဥဒ္ဒတိတိကြောင့်ဒိဋ္ဌိပါဒံကြောင့်အပေရောမရောက်။ရောက်ပါလား။ဒိဋ္ဌိရှင်ရင်ပဲရောက်အောင်ဒါကုသိုလ်လုပ်နေနေကုသိုလ်ကုသိုလ်ကတခြားတတိယဆက်ချက်မှာကတခြားပဲရှင်းမလားဘုရားဒါဖြင့်ဒကာဓမ္မတွေကမသိတဲ့အထက်မှာမဟုတ်တာသုံးတာနေစံနေတာမသိတော့သူ့ရယ်မခင်လို့ရှင်းဖြင့်တိဋ္ဌာန်သာတော့မေးလိုက်ပြီနေစံမှမသိဘူးသိတော့ရင်းနေလားဘုရားဒါဒီနေ့ညတော့ဘယ်နဲ့ဒါရင်းနေကြနေစံမသိခင်ဗျာနဲ့ပါသေးပါပါကြောင့်ခင်ဗျားတို့ပြင်ရမှာပါသလုံးဆိုတော့နိစ္စတတ္တဒုက္ခသစ္စာကိုသိသွားလို့ခင်ဗျားတဏ္ဍာရော့ထွက်တာမရောက်ဘူးလုံးလုံးမရှိဘူးဆိုလို့ချင်းနိစ္စတတ္တကြီးဒီကံမရှိလို့ချင်းနိစ္စတတ္တကြီးနောက်ထပ်ပေါ်မလာမှာပေါ့မပေါ်လို့ရှိရင်ပြန်မခင်တဲ့ပုဂ္ဂိုလ်ပဲချမ်းသာရမယ်နိစ္စလွယ်ရမခင်တဲ့မက်သာလာလိုက်နိစ္စလွတ်မလို့တရားပေါ်လာပြီပေါ်လာပြီလားပေါ်ပါရှင်းကြဒါဖြင့်ဘုရားရှင်ကုရမေကြီးကဟောသစ္စာဒုက္ခသစ္စာနှိစ္စတတ္တမသိဘဲနဲ့နာယနာဖြစ်လာတယ်กว่าရှင်မယုံနဲ့ရှင်းမလားရှင်းနာယနာဖြစ်လာတယ်ငါဘုရားဘာဖြစ်လာတယ်ငါသရဏံဖြစ်လာတယ်ငါလောကပြမဲ့ထွက်နိုင်တယ်လို့ပြောရင်ဘာလို့မယုံနဲ့နှိစ္စတတ္တမသိဘဲနဲ့ရှင်းကြတယ်ဒါနဲ့ဒုက္ခသစ္စာရဲ့နှိစ္စမှုကိုမသိဘဲနဲ့ငါသောတပန်ငါသာရငါယံငါယံဒါငါဖျက်ဖြစ်လာတဲ့ရှင်ပြန်ပေါ်မယုံပါနဲ့ငါပြောပါမယ်တဲ့ဈိရိယသိနေမင်းရင်ကနေလို့ငါရေထုတ်လာခဲ့တယ်လို့ပြောလို့ရှင်ယုံနေလို့မှားလိုက်ဈိပြေဆိုသေးသေးဒါလေးနဲ့ရေထုတ်လာခဲ့တယ်ကွာရှင်ယုံအောင်မလားဒီမှာလည်းနှိစ္စတတ္တမသိဘဲနဲ့နာဖျားဖြစ်လာတယ်။ဘဒ္ဒဗံဘေရကနာဂံဖြစ်လာတယ်။ယုံကုန်မယုံနဲ့။သစ္စာတိမဖျားဖြစ်တာကွာ။သစ္စာတိမသဒ္ဒဗံဘေရကနာဂံဖျားဆိုတာဖြစ်တာ။ရိမ့်နေတာ။ဒါပေမဲ့ဒုတိယနဲ့ဘဒ္ဒဗံဘေရကနာဂံမဖြစ်နိုင်ဘူး။ရိမ့်နေဘူးလား။ဘာနဲ့မှဖြစ်ကြ။ဒုက္ခတဲ့။သစ္စာတဲ့သစ္စာကိုသိထားမှဖြစ်မယ်။သိမှမခံမှာဘူး။မခံမှသနာသေးမှာဘူး။သနာသေးမှနိဗ္ဗာန်ကိုလေမေဗလားဒေဝံဘောရူလားဘောကိုင်းတရားဓမ္မတွေရှင်းကြဘူးဒါကဖြင့်ခင်ဗျားတို့ကိုသစ္စာမသိရင်ဒိဋ္ဌိရှိတယ်သစ္စာမသိဒိဋ္ဌိရှိတယ်ဆိုတော့ဒီဒိဋ္ဌိဖြောက်ပေးမယ်တဲ့ဒိဋ္ဌိဖြောက်ပေးမယ်နော်ဒီမှာဝတ္ထုထုတ်ဒီဒိဋ္ဌိဖြောက်ပေးမယ်တရားဓမ္မတို့ဒေရှင်းနတ်ဒိဋ္ဌိဖြောက်ရမယ်ဆိုတော့ခင်ဗျားတို့ခန္ဓာကတခုပြီးတခုဖြစ်တာလေးတမ်းပြမယ်နော်တခုပြီးတခုဖြစ်တာလေးတမ်းပြလိုက်တော့ကိုင်းတယ်ဖြစ်ဝင်စားပြီးရကောလာလေးခုဝင်ဆောင်ပြီးကလိုချင်တယ်ဆိုတော့လိုချင်တဲ့တဏှာမလို့ဒီမှာဒီတဏှာလာပြီးရင်ဥပါဒါမလာဘူးနားလားဒါပြန်တဏှာလာပြီးရင်ဥပါဒါလာတယ်ဆိုတော့တဏှာချုပ်ပြီးတော့ဥပါဒါလာတာပေါ့မချုပ်ခဲနဲ့တော့နားလားဥပါဒံချုပ်ပြီးတော့မှဥပါဒံကံကံလာမယ်ကံမဘွာလာမယ်ဒီသုံးခုတည်းတခါတော့ခန္ဓာထဲမှာသဘောဖြစ်တဲ့အချိန်မှာဒီလိုသုံးတန်းနေဆိုတာသဘောကျရောရှိကမြင်တယ်သုတ္ထုတစ်ခုပြတ်ကြက်လေးတစ်ခုမြင်နေသားပါနော်ပေါ်ကောင်မြင်လာမြင်သိပေါ့မြင်လို့ချုပ်ပြီးတော့မြင်ပြီးတော့ဒီတိုင်းမမြင်ညလားတဲ့ကြောက်ရဲကြောက်ပေါင်းလို့ဖြစ်နေတော့လိုချင်သေးတယ်။ဒါပဲဟမ်လိုချင်ပါလားလိုချင်တာပါလား။အဲမြင်လို့ရှိတော့လိုချင်တာလားမြင်လို့ချုပ်ပြီးမှလိုချင်တာ။ဒါပဲမြင်လို့ရမြင်လဲမြင်တယ်။ချုပ်လဲချုပ်တယ်။ဖြစ်လဲဖြစ်တယ်။ပြက်လဲပြက်တယ်။မြင်လို့ရမစနိုင်ဘူးလား။မြင်လို့ရဖြစ်လဲဖြစ်ချုပ်လဲချုပ်ဖြစ်လဲဖြစ်တယ်ပြက်လဲပြက်တယ်ကိုတော့ရှင်းကြလားဟုတ်အဲ
这个现在这点现在这点说的就变来了啊，别不骗了，别不骗了，我说那年我说的他看是吧，别不骗来的我的股现在来的钱发布你骗来了都卡白了水我说吧都别说了呗，都快要打外孙了。反正都撇中了，都垮了。都没有撇的，别没有撇的。别说这样多了，别都垮撇的。那边撇的了都垮，别的。都垮了。哎，不是你不得了没有？撇的了都垮，撇的了都垮，不一样。对的，哦的。那妹妹都听到听到了。前面参加的了，没没后队了，都快撇脱了。你看那，那俺们那都挺那个，那不结婚也好那个，那不拿后养不，面对个里都还是，都快撇比都快撇大利息他们，是不？这里就过，又走了，又过，撇下年来这些人，这个嘛的，嘛来吧，撇下年来这些，哎，好些大利息，息的呀。谢谢了。别的年来的时间到了。谢谢了。他看我就臭了都。这些人不开动的。妈妈不是在这里的年纪就死了大概这里的八岁了。不怕了。他就是身上这些东西受骗了。年纪是可以的话年纪是可以下属带钱了。叫可以呢你能用来带钱了年纪可以保了。保了年纪可以下去那么保了。不怕留留我了别人留我了我留出来了我留出来了我留出来了亏的杀我鸡的杀我不出来了都快要不出来了先没办法出现了都快要不出来了别说了我都快要不出来了说到说都买了不要出现都快了那给他留下了给他们都快了今晚的这些厉害的我们会讲的让包来的呀巴黎的。都开了。都开了包来。王继国。没了包来。都开了。那别是包了吧。是的。没。王继国最高了。都开了啥呗。这家里包来的都开了啥了呗。这家里包来的都开了啥了呗。这一般没有想过。在家里的在这里的不知道的你要那么想吗那么的想想那光的想这些都是问题光的想那么的想就是这个问题想那么的想那个的光的想光的想麻烦的问那个的问记得的问人民们啊干这边然后可能都不对他们呢对他们的白色薄薄把这事儿写下来写下来你知道你这个你养的你把我打破了我家的你写了吧都不怎么打都不怎么打人民人民都跟这些人家来这些年呢他们都是这些的这些朋友好你的他们都是这些朋友记得啊你的记得啊我就说的呀你看男的多少这些人买呀这些都没有啊抓一次了说咱们都不长了当你的这些都没有过没时间买呢不如这样我就没拿呀这个我们原来小朋友这个面膜加了细节的面膜膜的看到的膜的都会在找到细节哪里没细节后来看面膜到这里没细节在这欧洲的这些没细节面膜膜先来了先先来然后是别的那我阿土法了多少法是几个的都是呢这里花边嘛阿土啊为什么呢阿土啊先嘛如果为什么呢刮了
bác sĩ bố bố đi vào. Bác sĩ xa lạ bố. Đúng là bác sĩ xa lạ bố. Nà bố xì đi. Khai mẹ ra. Chết ra. Mà xì. Đàn đề đi vần mẹ xăm. Đúng mẹ xăm đoà nè. Đã chăng. Ở phía mẹ lạ bố xăm. Ở xe ra đi đi xăm mà rè. Ở phía mẹ. Đã đi xăm mà chạp á. Á lưng đề ra mà rè đi xăm mà chạp. Hả? Thế giới cũng mà lúc phèn này, kẻ vô thức thuộc đó, hả? À, vô lúc phèn như lúc, dễ lẽ là phong xa phèn này. Nề bí rì cả, nè phong lý xa á thuộc. Thì đấy thì mà quả lên này, nế xa rì á thuộc. Sức tế đi vào á thuộc. Nè phong lý xa á thuộc đó, màu mẹ, mây á vũ, phải á xì mà á thuộc. Phải á tất đổi thiên xa, phải á xì mà á thuộc. Xem, nè bông bà lạc thật. Bà rưu xì mà. Dạ. Bà rà văn của mình đi. Thế bên yán là sở rồi bà đi. Bà rà văn của. Bà rưu rưu mê rè khai chờ rà mà. Phá vẹt rồi mong sàn đà. Nè bông lê rè át. Nè à. Phá vẹt rồi mong sàn đà. Dê nì. Thì mà sao nè hả? Bồ Tát cho thế chúng ta đi lại pura vậy. Nào phải ăn thế này các bạn đoán ra, ô, tôi đoán là mấy giờ, tôi nghĩ qua ngày ta phải học phi chăng nào, tôi biết được không bây giờ đã. Bây giờ bây giờ là tôi rồi bây giờ đi học rồi này, để khai ra tiếng Anh học phi chăng, tiếng Anh phi phi thì cái người mới gì cái này, như thế được không nào ta ăn thử học lại, học rồi bây giờ ăn thử, như thế được không nào ta đi, miễn nữa, miễn. Miền răng miền, nó ra văn ra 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 ở đây thì khăn đấy, đây là ngã hàng về, đâu có thứ sao được không đi, giờ bỏ ra là ngã hàng, rồi nào bỏ ra đấy, ngã hàng mà tiêu chi đó chi tiếp đấy, chi tiếp ra đi là ngã hàng luôn, xem nè, xem đi là ra đi cũng bỏ luôn, xem rồi là ngã chết, xem rồi là nè, ngã chết đã rồi đó, cứ phải công ngã xuống, bắt ra đi phiền, dễ mi, bắt ra đi phiền này đấy. Nếu sao được cái làm nhẹ, nếu sao mà nhẹ mà nhẹ mà nhẹ là cái này, chết chết đại lên ngã về chết đại lên ngã về, tôi phải biết sao được cũng nhận em vậy. Bây giờ này là cái này chết đại chết đại làm nhẹ, nhẹ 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 rồi đấy, à cô gì à, đại lên cũng chết tiền này về tiền tiền, à cô gì à, cái khu vực gì à ông ấy chứ đấy, à cô dùng nhẹ mà tiêu. Xem, ta nói là gì? Tao thì bị mạnh đi. Sân nạ. Sân nạ, tao không bị phê. Phê hợp đằng khai cái này. Mặt nhắm mấy này, tao không bị nế. Tôi lô mặt đếm nháy bỏ đi. Phô bệ tờ đi. Tao không bị đi đi ác ác thúc. Nó thúc đó, nó bóng đi. Ác thúc đi nế là nọc. Phê hợp đằng khai này, phê hợp chứ. Chết sẽ chết rồi. ประเณวันสังตัวยานะมุชิคุเสียงตัวยานะเพกะตัวชื่อพระวันละละละตัวชื่อชื่อจันจันเนี่ยเดียวนะโกระพระวัดดำมาดูมันดำมาเผยจริงอยู่ที่เนรนี่นะเผยยันตัวเด็กันเลยนะเผยยันนะกันมาชิดมาชิดอะไรคนนั้นตัวสัตว์ที่นาว่าอาวุธนุ่งสุดสุดป้าปานี่นะอาวุธนั้น nếu sao được anh ở đây thì nên phá cùng một đống, số ác của đi xả xả, ác của xả ra rồi là ác đời đi chịu thế, ác đời đi ở tất cả đi chịu, mà lại, đa cái thế ác của anh vẫn sống qua đó, tu dưỡng đi, quá sạch, tu học tu đạo, cứ thế nào thì anh sẽ tu tiếp, xem ra, ví dụ đi ăn cái gì đó, có cháu mà to mẹ, thế ác của anh vẫn sống mà tu ở đây trong mà nào cũng thế anh ở đâu ở đâu anh ấy ăn gì cả ăn gì về hoa chân này
先穿的弄穿的嗯又回来那又修就行了又回来那些都看那打不起的过为了哪里修行了行了那些那打不起的过人家修行了能这样修那些那打起的过谁修行了行了这边出来那些呢那打不起的过不如不要来帮我过没有这样当完了他被电车上那些过还隆重那些一遍他被什么那打过还隆重那打一遍没啥的阿土原来这个黄磊都好叫人啊我觉得在这里边都在说的我这天播了家里家那里的阿土你那家那那家里阿土不像那里的流程那么没这东西不过过人民家都还他是阿土的那么没这东西比较让我阿土看了明天年买来的那家都看的那家的年年年的这个嘛年年年年的这个不是要的这个不要的这个其他的阿土的是那些人的脑生为看他们系的那个名字当然是我们看他是我们当然是我们就不要的这个就是阿土的不顾看他是我们当然是我们厉害的那时候都阿臭的人能帮着看他那么臭看他那么臭没臭的也麻烦陆地家的时候见面了龙总那张来龙总那张时候见面不要我阿达龙总不要那龙总都讲讲来的人也没有了龙总那张来那张来的人不要那还记得我们出来的干嘛这是讲讲不完的所以说按照这个都没信息哎呀这个人去年的都没想到按照这个没有用没有了谁说到这个都要变的这样我念的不够到你不然我念的来的要不然那这个见不下来呢见不起他认不认也是把人地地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 见不了，对呢，夸不着嘛。见见到我，我那个拿把阿哥呀，我弄死了，那是没留拿把弄了。拿把。哦，别拉的呀，叫不起嘛，懂？我不是都在这在这个里头去了，阿哥都去了，我不阿哥那些嘛，别去了，弟弟在里边了。我讲为阿哥弄拿的。拿把。这个这个病开了，得安拿木，哪里的个啦？哪路？阿土木该去他。这样那位这句话目吧脑家里的对我们认为那帮子是家呀我的帮子来了那样那这个了那不能这样他们还是对了他们所以把这家不你的这样的那位呢阿臭逼的你家的这句话呗呢这样那么的这些话嘛这句话你不好嘛这句话他们但是这样的那位这些话对了这样拿了的东西这样拿了的这是什么话都想什么样的在那里的东西来说你我不管哪一说我们也是不理解你说你说你说都看都看那样的阿婆我们瞧看不管哪一样这里夸你我们那样的了想想那边那帮女的阿婆没有包了那帮女的阿婆包我是不是想三大没有来的你都知道阿土木白起并不管到家的阿土木白起并不管到家的那么家的这一块木白这一块木白到家的不过他的原来的话来改改的忙不呀忙了那个阿幼连那家的那家的他修了不我的那修了没那家的那家修了不这是这样是吧是不修的他给人面码来的我就把那些都在那里都面的面面面压到来的看他送的那款的压过面了面目的来讲那时候这个那叫做面码的看他送的那款我面目的比如我那么来去的让他饿了没吃苦的
mà chú đó tụi bây là ăn sữa rồi, đã đi mấy giờ rồi, nãy đã rồi, bây giờ ăn cua mà ăn sữa rồi, ăn cua cho nên là nãy đi tiệc là ăn gì đi, kệ, dễ mi giờ, em bỏ luôn này đã rồi, chán chán lắm, tụi mình nào mà mình chán rồi, thì là gì giờ, tụi mình nào bỏ một cái rồi giờ. ชินน่ะเลยปริศิษฐ์น่ะติมติผู้ชินน่ะบ่มันน่ะครับติมันบ่ว่าแต่เจ้าเนี่ยเลยลําบ่ไงจังเลยใครจะไปชินชินเนี่ยบ่ใช่หรอกสุดาเอียงไปตั้วไปชินช่างหยังทีนี้มันชินน่ะตั้วไปชินน่ะมันยังสุดามันชินน่ะตั้วไปชินน่ะก็ลําคลุกเส้นนี่ไม่ทําแต่เนี่ยบ่รู้ไม่รู้ไม่ได้นามเลย ตัวอย่างล่ะเอ้าอย่างทุนนี้แล้วแท้มันได้มีชื่อแล้วแท้กับผมนะเนี่ยนบองไส้ปุ้งแล้วว่าเลยแล้วว่าละบ่าดิทีเดียวนี่ก็ไม่ใช่หรอกรู้มาแล้วก็ชอบกับผมจําอยู่จําได้หรอแล้วเดี๋ยวนี้สุดเลยสิจ้ะไม่ควรชื่อมันยับจ้ะเสร็จแล้วเสร็จแล้วก็ไม่ใช่หรอกชื่อมันยับจ้ะ ဒီလိုနဲ့ဒီဆိုတော့အောင်းတို့လည်းဖြည်းဖြည်းရအောင်ပါလေဒါကြတော့အဲ့ဒါစုအောင်ပါဘယ်လိုလဲဒီစိတ်ပိုက်မှာမပိုက်ဘူးအဲ့ဒါပါဒီလိုမှမဟုတ်ပဲနေလေကတော့ဟောလိုက်ပါဗျာဆိုချက်နေကံပွားဆိုတော့ဖြည်းဖြည်းဆိုပြီးတော့ဒါပြန်ဆိုရှင်နေကံမဲ့နေရတော့ဘာဖြစ်ရှင်ရှင်ပြောလိုက်မှန်ပါဖြည်းရမှာလားသူ့ချုပ်လို့ရော ตัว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 
ဘုန်းရှင်ကလည်းဒီဟာလေးတော့မြင်မိသားပါလေသူကနိစ္စနတ်တယ်မြင်မိသားပါလေမြင်မဲ့နိဗ္ဗာန်တော့မရောက်ပါဘူးသူစိတ်တွေကဒီကိုယ်တော်တရားဝင်ညံ့နေပဲတင်အဲဒီကိုယ်တော်တရားနာလို့တော့နိဗ္ဗာန်ရောက်မှာမဟုတ်ပါဘူးသူနဲ့ဖောက်ရတော့အတူတူဖြစ်တဲ့ရဟန္တာပရိနိဗ္ဗာန်မဆန်သေးဘူးအဲ့ဒီကွာနာမှာကိုက်ဒီကိုယ်တော်ဟောတဲ့တရားနဲ့တော့သူကြတောင်းမှာမဟုတ်ဘူးသူထင်တယ်မျိုးမပြောဘူးလားပြောဘူးဘုရားရေကညံ့လာသူကချွင်းရဲ့ရှိတာသူကချွင်းရဲ့သူကပါချွင်းရဲ့ရှိတယ်အဲ့တော့သူကဘာပါဘူးဟုတ်ကျင့်မှုကိုကျင့်မှုကကျင့်မှုရဲ့ရှေ့ကြပြီးလုံးနဲ့သိမှုကသူမသိကိုမသိသေးဘူးဒီရှိမှသူသိကိုမသိသေးဘူးဘုသူစိတ်ထဲမှာဖောက်ပြန်နေတော့သိပလားမသိပါဘူးဘုရားရေရှိသွားမှာပဲဒီကိုယ်ရေတရားဝင်ညံ့နေသလိုသူသိမှုကဘာမှမပါဘူးပါရပါတိုင်းတဲ့ရာဓမ္မတွေကပဲဒီကနေ့ကဲခတ်တာပေါ်ချက်ဘင်းရတဲ့စကားကိုပြေးလိုက်ပေါ့ပဲနော်ဒါကဒီကိုရှင်သာရဒီကိုရဟောတဲ့တရားနဲ့တော့ငါနိဗ္ဗာန်ရောက်မှာမဟုတ်ပါဘူးဒီကလေးငါအထုပ်ပြီးသားတယ်ကိုကိုရနဲ့မြန်မာတဲ့ဒီနိစ္စနာတတ်တယ်ကဲနိစ္စနာတတ်သူမြန်တယ်နိဗ္ဗာန်တော့သူရောက်ကြလားမရောက်ပါဘူးအဲ့တော့ဒီကိုရရေတကယ်နိဗ္ဗာန်မြင်တယ်ဆိုလို့ရှိရင်ဉာဏ်နဲ့နိဗ္ဗာန်ရောက်တရားဆိုလို့ရှိရင်ဒါကြီးအထုလို့ရှိရင်နိဗ္ဗာန်မြင်ရမယ်ရောက်ရမယ်အခုတော့ရောက်မှာမရောက်ပဲပဲဒီကိုယ်တော်ဟောတဲ့တရားကိုကအရင်တောင်အထုထားသေးတာပဲတဲ့ကိုအထုပြီးတာသူပြန်ပြောနေတာပဲတဲ့ရှင်းပြီလားဟာသူကတော့မှဘုံမြင်နေလေသေးတယ်သဘောပါကြဟုတ်ဒါနဲ့ရှင်းနာလာသွားမယ်သောပြိကံသူသားရောပြန်ပြင်ကောသမီးပြီးပေါ့ဘောဓမေသာပြိကံလာရှင်နန္ဒနဲ့ပေါ့သူရှင်နန္ဒရှင်မင်းနဲ့တပည့်တွေနဲ့နန်းတော်တွေအတူကြီးကြတော့ဖောက်ဝတ်တော့ဖြစ်တယ်ရှင်မင်းကသူတော်ဘာသာသနာတဲ့အဲ့ဒါတပည့်တော်ကဘုရားလိုပြိနေမှာစံတော်ကိုရတော်ကလည်းနိုင်ငံရမ်းတော့ဖြစ်သေးဘူးဒီလိုနဲ့ရှင်တော်ရတဲ့နေရတော့မှာပေါ့အဲ့ဒါတပည့်တော်တော့တရားဟောမှာကောင်းတယ်ဆက်ပါတရားတောင်းမှာတရားတော်တောင်းမှာလည်းအခက်ကျတော့မင်းဟောရလို့မရှိဘူးလားကွာမင်းကောတော့မရှိဘူးနဲ့နေတာ
ရောက်တယ်ဗျာ။ရောက်တယ်ဗျာ။တော်ရည်ကြီးကတော့မပြောက်တော့ဘူး။
现在呢是要现在呢也没办法。那如果不过就是对现在我对对对对现在呢也没办法多那人他的多那人他的没现在我对你的保存上我掉了现在呢也能吃饼保存上我掉了哇没啊哦不买了没得要拿给了拿给的拿不买了你都要出来的呀呢ဒီလိုသူတို့ပြောတဲ့တရားတွေအထုပ်ပြီးသားဖြစ်နေတယ်။မြန်မာမြန်မာလေမြန်မာမဲ့တပည့်တွေနိဗ္ဗာန်မရောက်ပါဘူး။ဥုံမင်းတော့လိုချင်တာကိုကွာ။နိဗ္ဗာန်မရောက်လို့ချင်တာကိုမလိုချင်ရင်တော့မရမှာပေါ့ကွာ။လိုချင်ရမယ်ကွာ။ဘာအပ်ပြီလဲ။ဖြေးလေဝင်းကြီးလာခဲ့ရတယ်။ဝင်းကြီးလာခဲ့ရတော့မင်းရှင်းတော့ဝင်နေတယ်ဘောဆန်ကပြောလိုက်ရင်အပြည့်သား။အဲ့နမပြောပဲနဲ့ဟာဟန်ရှင်မင်းတလုံးလိုချင်တဲ့ပုဂ္ဂိုလ်ဘယ်မှရရှိမလဲကွာအတောင်ပြောလိုက်ညင်းကွာပြိကတော်မငါရှောင်းမယ်မင်းဟုတ်ဘူးတရားရှောင်းမယ်ရှင်းပြီလားဘာရှားရအောင်ပြိကတော်မလည်းငါရှောင်းမယ်ကွာရှောင်းမယ်ဆိုတော့ဟာရှင်းတယ်ဆိုတော့သူကအကုန်ဆောင်ထားတယ်နေဆံကတွေ့ပြီကွာဟောဘယ်ချင်းချင်းရှိတယ်မသူကိုယ်တိုင်ကိစ္စကအနွယ်ခေါ်တဲ့တရားရှိတယ်ကွာအဲ့ဒါမင်းကသိတော်လာလေဟိဆိုတော့ဒိဋ္ဌိဖြုတ်ပြပါမယ်ရိပ်နေလားဘာလို့ပြမလဲကိစ္စကအနွယ်ကိုခေါ်ထားတယ်ကွာဒါကနေဒီတော့ကိစ္စကလောကရေပုံရင်းနဲ့အတ္တိတင်းစနတ္ထိတင်းစဒီပါဠိတွေခေါ်လို့ဒါပါဠိတွေတို့သက်နာနားလည်မဟုတ်ဘူးတဲ့ကဲခွာတယ်အဲ့ဒီကိစ္စကနာတရားဘယ်လိုခေါ်လို့ဆိုတော့မင်းပရိစ္ဆေသမုပ္ပါဒ်တန်းလိုက်ကွာမခန္ဓာလေးတန်းမခန္ဓာလေးခဏခဏတန်းနေတယ်ပရိစ္ဆေသမုပ္ပါဒ်ကိုကြည့်လိုက်ပါဟောအဖြစ်ကိုလည်းမင်းစိတ်ကလေးကွာတယ်ဥမာစိတ်ကလေးထားပါတော့မင်းရှိုံတဲ့စိတ်ကလေးစိတ်ကလေးအဖြစ်ကိုမြင်တယ်သူများချုပ်ပြီးလို့သူဖြစ်တာကွာသူရှိကတခုချုပ်ပြီးလို့သူဖြစ်နိုင်တာသူရှိကတခုချုပ်မသွားရင်မဖြစ်နိုင်တော့မင်းဒီအဖြစ်ကိုမြင်အောင်ကြည့်ပါဒီရှိလေးမြင်တဲ့အခါကျတော့သူကချုပ်ပြီးလို့ဖြစ်တာပဲဆိုတော့ဖြင့်မင်းဒီအောင်ဆွေးရှင်ကပြတ်သွားတယ်လို့ယူမလားတခုချုပ်ပြီးရင်တခုဖြစ်တယ်လို့ယူမလားလို့မေးလိုက်အဲ့ဒီကျမှတခုချုပ်ပြီးမှတခုဖြစ်တယ်ပြောဖြစ်တာတခုယူမှာတခုဖြစ်တယ်လို့တရားဓမ္မတွေကသဘောကျစိတ်ထဲမှာတစ်ခုပေါင်းဖြစ်တယ်လို့ရှိရမရှိဘူးတခုချုပ်ပြီးရင်တော့တခုဖြစ်တယ်ဆိုတော့ဩဒီအစားအဆက်ပြတ်သွားတာလားအဆက်အကြောင်းကျိုးဆက်ရတယ်အကြောင်းကျိုးဆက်ပဲသိသွားတယ်သူချုပ်မှတခုဖြစ်တယ်သူသိသွားတယ်သောတာရတိကရှင်းမသွားဘူးလားဖြစ်တာလေရတယ်အဲ့ဒါတခုချုပ်မှတခုဖြစ်တယ်ဘောဂောတ္တဝါဖြစ်တာလားတဲ့ဒီကိမျိုးရင်စိတ်ချုပ်ပြီးနောက်စိတ်ဖြစ်တာလားဆိုတော့ရင်စိတ်ချုပ်ပြီးနောက်စိတ်ဖြစ်တာပြန်တော့ဝိညာဉ်နဲ့ခန္ဓာဖြစ်တာပဲရှိတာပဲစိတ်ဖြစ်တာပဲရှိတာပဲဘောဂောတ္တဝါဖြစ်တာလို့ပါလေရတယ်ဒီလိုရှင်းနေတာဖြစ်ပြီကိစ္စနာဒီလိုဟောတာကွာနောက်ဘာလဲမင်းဘူးသူနဲ့ချုပ်ပြီးနောက်စိတ်ကလေးပေါ်လာတယ်အဲဒီပေါ်တဲ့စိတ်ကလေးလည်းပြက်ဖက်ကွာပြက်တာဖြစ်တယ်သိတဲ့ဘာသာကြောင့်ပြက်တော့ကွာမခိုင်းလို့ပြက်တာဟာငါသာပြန်ကွာမယ်မခိုင်းလို့ပြက်တာဆိုတော့သက်သက်ရည်ကြီးရောဘာနဲ့နေလဲပြက်တာပြက်တာသူနဲ့ချုပ်ပြီးမှသူဖြစ်တယ်သိရတော့လားဥစ္စေရတိကြီးကဘာနဲ့နေလဲပြုတ်ပါပြီတခုချုပ်မှတခုဖြစ်တာဘူးအဲဒါဖြစ်နေဗာရိတိစံတော်အပြည့်မြင်တခုဆုံးမြင်ဒါလေးမှတ်တာဒါလေးမှတ်တာဒါလေးမှတ်တာအပြည့်မြင်အပြည့်မြင်ဖြစ်ပြက်နှစ်ခုမြင်တက္ကရာလေးရှင်တယ်ဒါလေးကြီးရေတော့မြင်မကုန်သေးဘူးလားကုန်ပါအဲ့ဒီလိုဟောလိုက်တယ်ကွာခရရကိစ္စနာနော်ဟောလိုက်တယ်ကွာဆိုတော့မင်းအဲ့ဒီတိုင်အထုပ်တက်မလားဖြစ်ကလေးလည်းမြင်ပေါ့ပြက်ကလေးလည်းမြင်အထုပ်ကွာဆိုတော့ဒီလေးကြီးကအသိနဲ့ခွာပေးလိုက်တယ်ပေါ့ကွာခွာပေးလိုက်တယ်ဘူးလားခွာပေးလိုက်တယ်ခါသူအထုပ်အဲဒါကအခြေတကူလည်းဒုက္ခမှသိရောဟုတ်ပြက်ကောဒုက္ခမှသိဒုက္ခပြီးတော့ဒုက္ခပြီးတဲ့ညာရတော့ခဏလေးဒီသုံးမျိုးနေနေလေးရတာနေနေနေအဲဖြစ်တဲ့ကဒုက္ခသစ္စာသိတယ်ကမကသစ္စာတို့သိတယ်ကဒီသုံးမျိုးဖြစ်တာမသိသေးဘူးသိပါအဲဒီသောတာပန်ဒီကရင်းမိဘူးနော်ဘုရားဒီဒိဋ္ဌိသုံးမျိုးခံနေတာခံရတယ်ဆိုတော့မျိုးခံနေတယ်ဟုတ်အတ္တဒိဋ္ဌိနဲ့သတ္တရဒိဋ္ဌိခံနေတယ်ဟုတ်ဆေရတော့သူမရှိဘူးဒီနေရာမှာလည်းရှင်းအောင်လို့ကသူပြောလိုက်တာ
tụi mày ra ngoài tất cả ai xin đi nghỉ ngay phía tây tụi tất cả ai lấy chi nè ra ngoài là ba ngô ăn nó sẽ được cua ngô xia đấy đấy khay na ngô xia xia mắm ra ngoài phía này cha cha quá xa rồi này ăn đã ngô ba đi đâu thế cái đó nãy giờ này nãy giờ đấy phải là ba ngô ngô la la đấy mắm ngô đấy là ngô là ngắm la ngô là mà la la này đó ตุ๊มาแต่มาตับฟูตาลาลาลาเนี่ยแต่ทําไม่บ่งเลยอ่ะสุดก็ไม่เอาเจ๊มีป่ะเจ๊มีป่ะนะก็พี่ท่านน่ะเนาะฮอดปุ้งตรังกูเอ๊ะขวาไปเลยเตยอ่ะเสียนานาก็คนน่ะพุ้งเจอเลยเนี่ยพุ้งเลยฮอดแล้วสุดตลอดมาดินอกดิเรนเสียอ่ะถูกกระดานดินักงานดียันน่ะผิดบ่เปียเจ๊มีป่ะเอ๊ะอีกอย่างมาแล้วดูนึกเสียนานาฮอดอ่ะก็ดิผิดเป็ดพอล่ะ ปกติเฮาล่ะสิเปียเปียดีสิเปียเปียเท่าล่ะเด้อตัวเจ้านายอ่ะบ่ทุไล่ตรงสุดแล้วแต่การที่ยังชุบไปเลยยังนี่แต่การที่เนี่ยตระระที่กูชุบไปเลยเด้อชุบขึ้นมาตัวเจ้าชุบขึ้นมาเจ้าน่ะยานะผิดบ่ชุบกันเลยเจ้าน่ะบ่งเลยฮอดกันผิดตัวบ่เอริงาฉันได้การเลยสุดเลยเจ้าเนี่ยยานะผิดแต่สุดแล้วแต่การมารู้เค้าเหมียรู้ มาพูดอย่างเจ้าไงแต่ชาเจ้าก็ฟังไม่ออกเตียนน่ะแต่การที่ฟังแล้วเตียนมันน่าเป็นเนี่ยกูหากูได้ไอ้มาอัธรมาพิเศษนึกว่าเสียที่มาอัธรมาพิเศษเสียได้ลูกก็เสียทับไปลูกไม่ได้สิแต่ว่าไม่เอาสุดก็ต้องไม่ใช่ชาบ่ล่ะบ่เป็นทีนี้เนี่ยเสียมันเสียได้ก็ปฏิเสธเสียได้ก็ปฏิเสธแต่พวกก็ตัวหุบเตียน นาว่าหุบเตียนไข่แม่ล่ะไอ้นี่รู้สิล่ะนาแล้วไม่รู้สิแล้วได้การนี้เป็ดไข่แม่เราไม่รู้สิแล้วได้การนี้เป็ดเบี้ยวๆล่ะเบี้ยวอ่ะเออข้างหน้าเรามาไข่แม่ได้ชาดาชาดาไอ้นี่รู้สิพี่เรามาข้างหน้ารู้ใส่ใจใส่กระทู้ไปใส่เข้ามาได้ที่ความดีแล้วเสร็จเวลาเจ๋งเวลาเจ๋งอายุเจ๋งอยู่สุดเลยความดีจะยัดมาอยู่ไว้สมัยเดชชาตัวบ้าแกยังได้ดีดีต่อจากนี้